နိုင်ငံတိုင်းရင်းနှီးမြှုပ်နှံမှုလှုပ်ချင်တဲ့လူအများစုကအစိုးရတည်တက်လာရုံနဲ့မပေါက်ဘူးအစိုးရတက်ကလည်းမလို့စီးပွားရေး policy တွေနဲ့ဒီချမှတ်ပြီးဆောင်ရွက်လာမယ်ဆိုတဲ့အကြောင်းစောင့်ကြည့်နေလို့အထင်ကြီးပါတယ်အဲ့တော့ဒီနေချင်းလာချင်းဒီစီးပွားရေးနှီးမြှုပ်နှံမှုတို့တက်မှုဆိုတဲ့ဟာကဖြစ်လာမယ်ဆိုတော့မထင်ဘူးအဲ့တော့အဓိကအရင်ကစီမံရေးနည်းမြှုပ်နှံမှုလုပ်ဖို့ခွင့်အရေးတော်လာပြီဆိုရင်အရင်ဆုံးလာလုပ်ကြကြမယ်နိုင်ငံတွေဟာကျွန်တော်တို့ရဲ့အင်ဒီးယားချင်းနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံနဲ့တခြားအာဆီယံနိုင်ငံတချို့ပဲဖြစ်လိမ့်မယ်